MizzimaTV ရေစင်လေးကို Washington DC မြို့ကနေရိုက်ကူးတင်ဆက်ပေးနေရပါအခုတော့နိုင်ငံတကာသတင်းစာမတဘက်ကိုဆက်ပြီးတော့တင်ဆက်ပေးချင်ပါတယ်ယူကရိန်းရှေ့တဲမှာအတုံးမဝင်တော့တဲ့ပစ္စည်းတွေအလဟတာမဖြစ်စေဖို့လူသုံးကုန်ပစ္စည်းတွေဖြစ်နေပြောင်းလဲဖန်တီးတဲ့အစီအစဉ်လုပ်ကိုင်းနေကြပါတယ် GIT B Brief စီမံကိန်းကဦးစီးလှုပ်ဆောင်နေတာပါစစ်မြေပြင်သုံးတစ်တာတွေကိုပြည်ပေါ်ကအနေနဲ့ပြင်ဆင်ပြောင်းလဲထားပါတယ် ပထမတစ်တုပ်ထုတ်လုပ်မှုမှာတစ်တာ9လုံးနဲ့ကြီးတောင်းအခု30လောက်ပါဝင်ပါတယ်။နောက်ပကေတ်ရာချီဗစ်ရီလနီတာရီကစင်မြေပြင်သုံးပစ္စည်းတွေပါရေစွမ်းတက်တီကို February 24日に、ユクレイン侵攻で日本に入ってきたメッセージまで、ロピシーリパンディ揚げたにらしてびろ。揚げ物をくれ、ユクレインスターでいて、やむ物をくれて、ペポまわ。レシシレマ世帯にで、ユクレインスターでを揚げてあちゃね。TCCのさげらしてばれ。TCターがITチェレ2ピニャ捐献とでを出したじゃん。というてんけた、GIT ကိုအစွဲပြုပြီးတော့ဒီစီမံကိန်းနာမည်ကိုGIT B Brief လို့နာမည်ပေးထားခဲ့ပါတယ်။နှုတ်ရချစ်တင်တာဗိုလွန်တိုင်းစကတ်စီရနာဝန်ထမ်းတွေပါဝင်လုပ်ကင်ပြီးတော့ရရငွေကိုစစ်တက်စီကိုပို့ပေးပါတယ်။စစ်ပွဲစတဲ့အချိန်ကလေးကဆိုရင်စစ်မြေပြင်မှာကြီးစံအခွန်အခု9000ကနေ6000လောက်ရှိပါတယ်။တဘာဝပါဝင်ကျင်အတွက်အမိုက်ဖြစ်တဲ့ကြီးစံအခွန်တွေကိုအတုံးဝင်တဲ့ပစ္စည်းဖြစ်ပြောင်းလဲနိုင်နေဆ
Сабро янча бідо ма псіпарі. Це столик з гартованим склом, тут дуже якісні матеріали. Дага каймаре манжане зпоєва. Є дві камуне пісірі піпіро, табава павенчингу матігай сіре сітоу табарі. Шеханте тарі бо маро муїн садарігу мапіасі аун тентен табарі. Чамару пісі алуне ма GIT сімангін сурі матасі га табарі. Сабуэгу каулу я біро тэма апутан бісі саве сада є садапін тэлу яре сабуэ мюга шабарі. ပိလိုက်ရင်လဲစပွဲကုန်လှုပ်ခါမနေအောင်လှုပ်ထားတော့အဆင်ပြေပါတယ်။လဗီဖ်မြို့ကနေမှအနုပညာရှင်ကုစမာကအလောင်းရုံတဲထားပြီးတော့စစ်တုံးတစ်တာတွေကိုဆေးရောင်ချက်အလားဆင်နေပါတယ်။အဲကမ်းမှာထားတဲ့စပွဲဖြစ်တဲ့ပုံစံပြောင်းထားတဲ့စစ်တပ်တော်မှာယူကရိန်းရိုးရာလက်ရာဆေးရေးပကြီးတွေနဲ့အလားဆင်ထားပါတယ်။ဆေးရောင် နောက်ခံပေါ်မှာအယောင်ဆုံးပန်းလှဆုံးတွေဆင်းရဲချက်ထားတာပါ။ပထရကစ်ကရွာကလာတဲ့ပကြီးပါ။အိမ်တွင်နဲ့ပကံတွေပေါ်မှာအတိကရေးဆွဲလေးရှိပါတယ်။စစ်တုံးတစ်တာပေါ်မှာတော့တကားမှာဆွဲတာမတွေ့ဘူးတာကြောင့်အခုလိုဆန်းလုပ်ကြည့်တာပါ။ဒီလိုမျိုးတစ်တာစပွဲတွေတော်တော်များများကိုဆေးချက်ပြီးပါပြီ။အားလုံးကလှပပြီးတော့သုံးတက်ပါတယ်။ဒီဘန်တွေကအတိကပါ။နွေဦးမှာပွင့်တဲ့ဘန်တွေလိုပဲစစ်ပွ
Тидуе бебесија јурига гуни бевари. Мене прекот предумале ручку. Јека буде. Тинијама тепу лекајн лоута баре. Лекајне суроти тагу пунјара по симпи баре. Акуче има се тон тенхиарине. Тенгеје ми дазу ре суни рагу тујара мјави. Дило мјове че и доќа сани джаја уме тимаре. GID Brief ဖွဲ့ကထုတ်လုပ်ရောင်းချတဲ့ပစ္စည်းတွေကို Instagram လူမှုကွန်ရက်မှာတင်ပြီးတော့ပြသထားပြီးတော့လေးလံတင်ရောင်းချသွားမှာဖြစ်ပါတယ်။ယူကရိန်းအရေးနိုင်ငံတကာကအာရုံစိုက်စစ်ဖို့နဲ့နိုင်ငံတကာအဖောက်တွေဝယ်ယူအားပေးဖို့သူတို့ကမျှော်လင့်နေပါတယ်ရှင်။